များရှင်2014ခုနှစ်ကိုရီးယားနိုင်ငံမှာမြန်မာနိုင်ငံကိုစားပြုနေတဲ့ယောက်ျားလေး2ယောက်မိန်းကလေး2ယောက်စုစုပေါင်း4ယောက်ပါဝင်ရှင်ပြိုင်မဲ့ Asian New Star Model Concept ရဲ့ Face Off မြန်မာအတွက်အဆင့်ဆင့်ရွေးချယ်မှုများကိုစီစဉ်ဆောင်ရွက်ရရှိပါတယ်ရှင်ဒီ channel ကိုကြည့်ရှုအားပေးနေကြတဲ့ချစ်ခင်လေးစားရပါတော့မြန်မာပြည်သူညီကောင်မောင်များရှင် Asian New Star Model Concept Face Off မြန်မာပြိုင်ပွဲအားဆိုရင်အဆင့်ဆင့်လူရွေးချယ်မှုများကိုကျင်းပပြုလုပ်တာဆိုရင်တော့အခုဆိုရင် Semi Final ပွဲစဉ်ကိုရောက်ရှိလာပါပြီရှင်အခု Semi Final ပွဲစဉ်မှာဆိုရင်ပြိုင်ပွဲဝင်ရောက်30ကို Final ပွဲစဉ်အတွက်ရွေးချယ်ပေးပါမယ်လို့လည်းတည်ရပါတယ်ရှင်ဒီပွဲလေးတော့ဒီကနေ့2013ခုနှစ်စက်တင်ဘာလ22ရက်နေ့ရန်ကုန်မြို့မှာရှိတဲ့ Champions Square မှာကျင်းပပြုလုပ်နေရပါပဲပါတယ်ရှင်မြန်မာပြည်သူညီကောင်မောင်များအားလုံးလည်းဒီပွဲလေးကိုရင်ခုန်ခန်းစားကြည့်ပါစို့ရှင်ဒီကနေ့ semi final ပွဲစဉ်ကိုတက်ရောက်လာကြတဲ့ယောက်ျားလေးမိန်းကလေးပြိုင်ပွဲဝင်များကတော့ဒီကနေ့မှဆိုရင်တော့ final ပွဲစဉ်အတွက်အယောက်30ကိုရွေးချယ်ပေးမယ်လို့လည်းတည်ရပါရဲ့ရှင်။ဒီပြိုင်ပွဲဝင်များရဲ့ရှင်ပြိုင်နေမှုများကိုလည်းမိဘပြည်သူညီကောင်များအနေနဲ့အခုလိုမျိုးပဲကြည့်ရှုအားပေးရအောင်လားရှင်။ဒီနေ့ပြန်ဝဲလို့တော့ဒိုင်းလူချင်းများအဖြစ် Mr. King, Donald Tari Han, Santo, Onsign တို့ကနေပြီးတော့ရွေးချယ်ပေးရမယ်လို့လည်းတည်ရပါရဲ့ရှင်ပြည်ပညာရှင်စီမီဖိုင်နယ်ကိုတက်ရောက်သွားကြတဲ့တိုင်ပွင့်ဝင်များတဲ့ရင်ခုန်ခန်းဆောင်မှုကိုလည်းနားဆင်ကြည့်ကြပါအောင်ရှင်လိုပိုင်ဝင်ခွင့်ရတဲ့တော့ဘောတော့အရန်ပျော်ပါရဲ့ဒီစီမီဖိုင်နယ်ပြီးလို့ရှိရင်ဖိုင်နယ်အတွက်ကိုလည်းထပ်ပြီးတော့ကြိုးစားပြီးတော့ဒီနောက်ဆုံးပွဲထိပါအောင်လို့ကြိုးစားပါမှာပါဒီဖိုင်နယ်ပွဲကလာတော့မှာဘောတော့အဲ့အတွင်းမှာပဲအသားရည်ကိုလှအောင်ဘောတော့ပြီးလို့ရှိရင်ဒီခန္ဓာကိုယ်ဘောတော့ဂျင်တော်တော်ဆော့မှာပါပြီးလို့ရှိရင်အလုံးဝအသီးနဲ့နေကောင်းစားပြီးတော့အသားကိုကြည်အောင်လို့လုပ်ထားမှာပါဟုတ်ကဲ့ဘလို့ပြောလဲပြောပြမတဲ့အောင်အရန်ဝမ်းတာရယ်ပေါ့နော်အရန်လည်းမြုံမန်းတာရယ်အခုလိုပါသွားတဲ့အရန်လည်းပျော်ရယ်ရွေးပေးတဲ့တိုင်းတွေကိုလည်းကျေးဇူးတင်ပါတယ်လို့ပြောချင်ပါတယ်အရန်ကောင်းပါတယ်ပေါ့နော်ဒါလို့ဒီ modeling ကိုအရန်စိတ်ဝင်စားတဲ့လူတွေတဲ့ chance လည်းကောင်းတယ်အရန်တကယ်ကိုကောင်းတဲ့အခွင့်အရေးလို့ပဲမြင်မိပါတယ်ရှင်အရန်ပျော်ပါရဲ့ကျွန်တော်အကယ်၍ကံကောင်းရှိတော့စုရရင်ကျွန်တော်အကောင်းဆုံးတော့ကြိုးစားပါမယ်ကျွန်တော်အဓိကခန္ဓာကိုယ်ဒီတက်ပို့ပြီးတော့အရန်ကောင်းအောင်ကြိုးစားပါမယ်မာစေးရေးဖြစ်အောင်အရန်ကြိုးစားပါမယ်အရာရာပြည့်စုံအောင်ကြိုးစားပါမယ်ဒီကနေ့ပွဲလေးမှာဆိုရင်လည်းအစိုးရအမှုပညာရှင်များရဲ့တင်ဆက်မှုများကိုလည်းအခုလိုမျိုးပဲခန်းစားကြည့်ကြပါအောင်ရှင်ဒီပါပြီများရှင် Asian New Star Model Concept ရဲ့ Face Off မြန်မာ2013ဆုရှင်ဖြစ်တဲ့ကိုထွန်းကိုကိုနဲ့တွေ့ဆုံပြီးတော့လည်းမေးမြန်းဖြစ်ခဲ့ပါလေရှင်ဘယ်လိုမြင်မိလဲဆိုတော့ဟို training တွေတော့လောက်ကောင်းပဲဗောနော်ဟို perfect တော့မဖြစ်ကြသေးဘောနော်အကောင်ဟိုကိုကိုတိုင်းလည်း perfect ဖြစ်လားဆိုတော့အဲ့လိုတော့မဟုတ်ဘောနော်ဒါပေမဲ့ဟိုနည်းနည်းလေးတော့လိုကြသေးရဗောနော်လမ်းလျှောက်တဲ့နေရာလေးတွေပြီးရင်ဟိုခန္ဓာကိုယ်အချိုးစားလေးတွေဗောနော်အဲ့နဲတော့လူသေးတယ်လို့ကျွန်တော်မြင်နေပြဟုတ်ဒီတဲ့ကကျင်းနေပါဦးသွားရမှာပဲယောက်ျားလေး2ယောက်မိန်းကလေး4ယောက်ဒီဒီဖွဲ့တွေကပဲဒီ25ယောက်အယောက်30တွေရပါတော့ကျင်းနေပါသွားရမှာပဲဆိုတော့သူတို့ဘက်ကစီကံပိုင်းလေးတွေအခုရစပြီးတော့ပြင်ဆင်ထားမယ်အကျင့်လေးတွေယူထားမယ်ဆိုရင်တော့International ပွဲတွေမှာအဆင်ပြေမယ်လို့ထင်ပါတယ်ဗျဟုတ်
ပြည်သူညီကောင်များချင်းအခုဆိုရင် Asian New Star Model Concert Face Off မြန်မာရဲ့ Semi Final ပွဲစဉ်မှာဆိုရင်ပြိုင်ပွဲဝင်ရောက်30ကိုရွေးချယ်ပေးပြီးသွားဖြစ်ပါတယ်ရှင်။နောက်ဆုံး Final ပွဲစဉ်တော့2013ခုနှစ်အောက်တိုဘာလ26ရက်နေ့ရန်ကုန်မြို့မှာရှိတဲ့ Star Hotel မှာကျင်းပပြုသွားမယ့်အကြောင်းကိုလည်းပြည်သူညီကောင်များအတွက်သတင်းပေးလိုက်ပါတယ်ရှင်။ဒီစီစဉ်ကအပတိရှိနေတဲ့ချက်ကနေစားပါတော့ပြည်သူညီကောင်များအားလုံးကိုလည်းကျေးဇူးတင်ရှိပါတယ်ရှင်။